ငါဘာညီလေသပင်ဘယ်လိုလုပ်များလုပ်ချင်တယ်မသိ ကျွန်တော်တို့ကပြချက်တဲ့နေရှင်ပေါ့ကျွန်တော်ကောင်းကောင်းလေးဖြစ်နေတယ်ကောင်းကောင်းလေးတော့ကျွန်တော်ဝေးပြီးပေါ့နော်ဝေးတဲ့တိုင်းတော့သွားတယ်နော်ဒီတော့ညီလေးသပင်ပါတယ်များလုပ်ဖြစ်တယ်မသိ ကျွန်တော်တော့ကျွန်တော်ဘာမှမလုပ်ဘူးဟုတ်လားနော်အဲ့လိုခေါ်လိုက်အောင်နော် ဒီလိုမျိုးလက်တွေ့လုံနိုင်ပြီဆိုတော့မှတင်တန်းပေးစင်တယ်ကျွန်တော်ရဲ့တင်တန်းကြောင်းတင်တန်းတက်ရှင်တယ်ဆိုလို့ရှိရင်မိတ်ဆွေတို့ဘက်ကစူးစမ်းအားထုတ်ဖို့နဲ့ဇွဲရှိဖို့တော့လိုပါတယ်ခင်ဗျာပြီးရင်နောက်တစ်ခုကကျွန်တော်အချိန်လေးတစ်ခုလည်းလိုအပ်တဲ့လောက်ကိုပေးနိုင်ဖို့လည်းလိုရပေါ့နော်အချိန်ကိုလိုအပ်တဲ့လောက်မပေးနိုင်မနဲ့လောနဲ့တင်တန်းတက်ပြီးတော့မှမစူးစမ်းဘဲနဲ့မတင်ယူဘဲနဲ့တင်တန်းဆင်းသွားမယ်ဆိုလို့ကျွန်တော်ဘာမှပညာရမှာမဟုတ်ဘူးတင်တန်းလည်းပေးဆင်းမှာမဟုတ်ဘူးပေါ့နော်အချိန်လေးပိုကြာပြီးတော့မှမတက်တအောင်တင်ပေးတဲ့တင်တန်းဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတို့အနေနဲ့စူးစမ်းအားထုတ်ဖို့နဲ့ဇွဲရှိဖို့တော့လိုပါတယ်ခင်ဗျာအခုကောက်နေတာကတော့ဒါအမျိုးသားအကောက်ပိုင်းပေါ့နော်အမျိုးသားအကောက်ပိုင်းမှာဆိုလို့ရှိရင်ဒါအယုံကောင်းမှာလက်တွေ့လေ့ကျင့်ပြီးရင်စောင်းပွဲတွေလည်းဒါဖြည့်ပြီးသွားပြီပေါ့နော်အဲဒါကြောင့်မလို့ဒါကျွန်တော်တကယ်ချင်းရှင်းရှင်းဟိုဒါပြန်ပြီးတော့မှကောက်ပေးတာပေါ့နော်ဒီစံသားလေးကတော့ကျွန်တော်ဒါဖြောင်းဖြောင်းစင်ဖြစ်နေတယ်ပြီးရင်နောက်တစ်ခုကစံတွေလေးဖြစ်နေတဲ့အတွက်ကြောင့်မလို့ဝိပုံစံလေးနဲ့ဖောင်းဖောင်းလေးလိုချင်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒါလက်တံ site အကြီးနဲ့ပဲသုံးပြီးထားတယ်အကောက်ရဲ့ဒီဇိုင်းလေးကတော့ကျွန်တော်ဒါတစ်ကောင်းလုံးကောက်ပေါ့နော်ကျွန်တော်မိန်းကလေးလို့ဆိုတော့ကျွန်တော်အာကြီးမားကောက်တဲ့ဒီဇိုင်းမျိုးနဲ့ကျွန်တော်ကောက်ပေးထားတယ်ပြီးရင်ဆေးရကြတော့ကျွန်တော်ဒါစံတွေဖြစ်တဲ့အတွက်ကြောင့်မလို့ကောက်ရခက်တဲ့စံသားထဲမှာပါတဲ့အတွက်ကြောင့်မလို့ကျွန်တော်တစ်လုံးစီကိုပဲသုံးပေးထားတယ်ပေါ့နော်2026မှာတင်တဲ့တက်ရှင်တဲ့သပင်ဝါရဏရှင်တွေအတွက်ကိုဒီနှစ်မကုန်ခင်မှာဒီလတစ်လလုံးမှာတင်တဲ့အပ်ထားမယ်ဆိုလို့ရှိရင် 20% အထူးစိတ်စကောင်းကိုပေးထားတာဖြစ်ပါတယ်ခင်ဗျာဒီလာမယ့်နှစ်ဆိုလို့ရှိရင်ကျွန်တော်တင်တန်းကြီးအနေငယ်တက်ဖို့ရှိပါတယ်ဒါကြောင့်မလို့ကျွန်တော်ဒီနှစ်ထဲမှာမိတ်ဆွေတို့တင်တန်းအပ်ထားမယ်ဆိုလို့ရှိရင်2026တလပိုင်း9ရက်နေ့မှာတင်တန်းစမဲ့တန်ခွဲကိုတင်တန်းကိုတက်ရောက်နိုင်ပါတယ်ခင်ဗျာတင်ထောက်ကူပစ္စည်းရလဲကျွန်တော်ဒီညက်ပိုင်းရလွယ်လို့ကျန်တဲ့စစ်ပစ္စည်းပိုင်းนี้တင်ထောက်ကူ free နေနဲ့တင်တန်းကြောင်းကနေပြီးတော့မှထုတ်ပေးတော့မှာဖြစ်ပါတယ်ခင်ဗျာတင်တန်းတက်မယ်ဆိုလို့ရှိရင် Viber ဖုန်းနံပါတ်ဖြစ်တဲ့0663399939နဲ့3993323339ချစ်တို့မှာအသေးစိတ်ဆက်သွယ်စုံစမ်းမိများနိုင်ပါတယ် Facebook page နဲ့ TikTok page တွေမှာလည်းဆက်သွယ်စုံစမ်းမိများနိုင်ပါတယ်ခင်ဗျာဒီကောင်းလုံးကောက်ပြီးလို့စီးထည့်ပြီးလို့ကိုလိုချင်တဲ့ကောင်းစားအနေထားရပြီဆိုရင်ကောင်းချော်တယ်ပေါ့နော်ကောင်းချော်ပြီးတော့ဒါတော်ရမှုတ်ပြီးတော့မှပုံသွင်းပေးနေတာဖြစ်ပါတယ်ခင်ဗျာပညာကိုအခြေခံနေပြီးတော့မှအသေးစိတ်တက်တဲ့အထိလေ့ကျင့်သင်ကြားခြင်းနဲ့ဆိုလို့ချင်းတင်တန်းကိုအများဆုံးလေးတွားထားဖို့မမေ့နဲ့နော်